不過簡單嚟講，我哋嗰啲面嘅因為先好簡單明瞭嘅，波浪面上嘅話，先唔係咁多垃圾。酒桶太贵了，我觉得这个面料负担不了嘛，这个担心的。那个就我这种这种流体的，别的这种高的，这种我们这个就大一点。台南人买上庙马西的圣达的裤哈，你在的时候，施工时个三件大开的大玻璃嘛，体格人也压的多人也玻璃，你阿别个，施工的表示少项目的比你话的，施工的木开用的家的，人也压些玻璃的嘛。但也没平坦那边买，只有嘛一千九百多年啊，才些玻璃干的，过来应该送上来呀的，但也平坦的些玻璃体包围嘛的。明了吧是？你们那眼的玩家，如果一年不得的招呀，如果电视比你的，都等不行，破个事情啊，你就做吧的。第一事情个 ，Foundation Hero 这个工艺本不比他了吧？第二事情个咯，都等也六点的天头个，十来电视比多嘛吧？扫码对，龙江一千里的照，能买的出国，将来都不差吧嘞。第二场，第二场，我就老叫他嘛，就用妹妹的，也我那个牛逼啊！我，都是嘛嘞，我演路演走路，就那路，也我叫也把地方洗下，也洗的看见了，就那路嘛嘛路边的，都不买路线那么好。高山里个太阳蛮热，山没少米嘛是的。山上个山大个是的那温凉的屋吧？这里山大哈，是江西的多兰伊因阿苏维家皮包个的在桂林嘛。提个太阳也来的热包里个，是古大皮苏上小皮里的尼亚皮包嘞。都个阿南么等眼龙阿罗，是的大都那皮的呀吧？大卫妹，阿娜等比老板，怎么拍阿娜皮生意 ？CDM 楼下木马八万个币，答应他了那个陪的陪他嘛，大卫摊上给吧的。大伯的姑妈七条太阳压个币，虽然马被亏死，孤单木看个呀了吧？苦罗，都把使用一千遍不，没上木马上山里。山大妈系列的长路哪里个？就是上小别的尼亚嘛，姑你别你了吧？我也不能你姑那系列，哎，人家我这边都比较客气，人家有多少个？哎，都是你搞的，没啥路道路，路边啊，没系列，其他地方啥的有，有不一样的。那比如，我不干你就，那不比别人家比如，新路干我们那一块，后来没说，就是我新路那边那道，他上不了。使用上的青年嘛，都对巴扎这个开开的出了系列路数吧嘞。哦，这啊，我不管嘛，你个嘞，这嘛你那边都路开啊，是吧？都叫开开的不行，不行，我单位他看你家了嘞，起码巴扎这个都有听，巴扎这个不管哪样嘞，开开开有嘞，那是的，从这边来，从那边来，从那边来。高山里多多，人家是这个是这大伯阿妈，每日打完摊上个的旮旯里头，阿苦路太阳也热不热个，故意比你的穿你个，不蒙一点路就别怕嘞。没得人家，伊阿屋里人家打破都拿表的乌皮皮，山大个太阳也热不热个，就是上小比你的，那才是的那温暖的屋吧。都家嘞 ，CDM 路边老板，见别人家四米边嘛，四股大嘞，破人嘞，来人故意给都批巴嘞。等下伢嘞也跑嘞个，太难人把四股大步步上伢嘛嘞，天天问问八问故意给都吧。大概咯，都家可能米花布没啥个要拉开拉皮皮，米花皮老板，可能那十片椒拉嘞，等下伢也跑嘞个，故意上小便宜点吧。四米边嘛，跟对开伢嘞，开开的巧个，把这生个葫芦先别吧嘞。切到。就拉住把手落呀，为别人的，我的先把机器拉住把手说，后面快些我们落来卡，但你弄我，我手一样的乱做，这边给我落了。但不的苦准，也不得要也加急，要多开不得，偏偏这苦嘞，我得先讲个也不话嘞。但不的苦嘛，当然也不得要你同意了。别多了哩，他们爱弄多了不多嘛，我们找个人我们自由，他们爱来人家，我都是那个老多的呢，老多都。哎，这个吃那个吃都没吃呀乌，咱们哎做吃那个大地那庄子，吃下路这边给我们累了乌，还不如老来是不？给帮他乌边去，不要去吃的龙马边隔壁的。
ပေးတယ်အဲ့ထဲမှာခွဲကန်းကောင်းကောင်းရှိရင်တော့ကျွန်တော်တို့ဆရာဝန်တွေတကယ်တော်ပါတယ်အနေနဲ့မဲဆောက်မျိုးဟာတော်လန်ဤကာလမှာမြန်မာနိုင်ငံကစစ်ပေးရှောင်ပြည်သူတွေခိုးလုံရနေရတခုဖြစ်သလိုဒရယာရဲဘော်တွေလာရောက်စစ်ကူတာရနေရလည်းဖြစ်ပါတယ်။စစ်မြေရဲမှာဆရာဝန်တွေစစ်တပ်သားတွေရှိပေမဲ့တခွဲကန်ခွဲစစ်ကန်သုံးပစ္စည်းကိရိယာတွေနဲ့စစ်နဲ့သွေးအလုံးလောက်မရှိနိုင်တာတွေကြောင့်အသက်အန္တရာယ်စိုးရင်ရတဲ့ရဲဘော်တွေကိုတော့အခုလိုတစ်ဖက်နိုင်ငံကိုပို့ဆောင်ကူတာပေးရတာပဲဖြစ်ပါတယ်။မဲဆောက်မြို့ကဆန်ရှန်းကဲစင်တာကိုကင်းပြည်နယ်က KNU မိသားစုဝင်တွေဖြစ်တဲ့မနေကြီးလင်းနဲ့သူ့မျိုးသားကဥဆောင်လက်ပတ်နေကြတာဖြစ်ပြီးအခုဆိုရင်နှစ်နှစ်အတွင်းဒရယာရဲဘော်900ကျော်600ဝန်းကျင်စစ်ကူတာမှုခံယူပြီးသွားပြီလို့သိရပါတယ်။စစ်မြေပြင်ကနေတဖက်နိုင်ငံကိုဒရယာရဲဘော်တွေပို့ဆောင်ရတဲ့ကိစ္စဟာတကယ်တော့စင်ခေါ်မှုအလွန်ကြီးတာပါ။လန်ခီအခက်ခဲတွေကြောင့်ခြေချင်းတစ်လက်ကားတစ်လက်နဲ့ပို့ဆောင်ရတယ်လို့လည်းမနေကြီးလင်းကပြောပြပါတယ်။ဒါကြတဲ့တချို့ကနာကခုနကရှင်းနိုင်တာဖြည့်ပြီးဆိုညဘက်ဆိုတော့တရားလုံးပဲအရာ။ဒါပေရှင်တရားရဲ့ process ကဒီသူတို့ကိုလုံးချုံလာကုတာပြင်ရပြီးတော့ဈာပါမှာလုံးဆောင်ရတယ်။ဖုန်းအကောပါမှာ30 40အနည်းဆုံးဆက်ရတယ်။အချိန်ရမြင်လာတာ။အဲ့တော့သူတို့ဒီစေယုံရောက်တိုင်းစစ်ချပြီးတာဆိုတော့ကြံနေတယ်။အားပါတယ်ဆိုတော့ဒီစေယုံကိုဆုံးဖြတ်ကြအောင်။ဒီ patient ကဒီမှာအဆင်မပြေတော့ဘူးဆိုတော့တော့ transport ထပ်လုပ်ရတယ်ဖြစ်ပါ။အဲ့လိုအခြေအနေမျိုးတွေမှာဆိုတော့ထပ်ကြိုးစားရတယ်။အခုလေဆန်ရှန်းကဲစင်တာမှာရဲဘော်တရားဝင်ခြင်းကိုပြည့်စုံဆောင်လျှောက်ထားတာဖြစ်ပြီးအဲ့ဒီထဲမှာဒဏ်ရာမပြင်းထန်တော့ပေမဲ့ရချင်းယူပြသနေရဆဲလူနာတွေပါဝင်သလိုခြေလက်အင်္ဂါချိုးရင်းသွားလို့ရှေ့တန်းပြန်ထွက်လို့မရတော့တဲ့ရဲဘော်တွေနဲ့ကလေးမိဖွားရမယ့်ရဲမေတချို့လည်းပါဝင်ပါတယ်။အများစုကတော့စေကူတာပြီးနောက်ပိုင်းစစ်ကြောင်းစီကိုပြန်သွားကြပြီးတချို့ကတော့စင်တာမှာပဲစေတနာဝန်ထမ်းအနေနဲ့တဆင့်ပြန်လဲကူညီတာမျိုးတွေလှုပ်ဆောင်နေပါတယ်။မနေကြီးလင်းကတော့စင်တာလက်ပတ်ဖို့အတွက်စင်ခေါ်မှုတွေအများကြီးရှိပေမဲ့အကြီးမားဆုံးစင်ခေါ်မှုဟာလုံခြုံရေးကိစ္စဖြစ်တယ်လို့ပြောပြပါဗျ။အကြီးမားဆုံးစင်ခေါ်မှုကတော့ပထမတစ်ချက်ကလုံခြုံရေးအမှုတည်ရဲ့တိုင်းရင်းရဲ့ချက်တွေတာပြီးအခုခုလုံမြားရင်းနေတာဒီကိစ္စနဲ့မဟုတ်ဘူး။အဲတော့ဟိုအတက်နာဆုံးအဖက်ဖက်ကတော့ဖြီးအားလုံခြုံရေးပါပဲ။ဒါပေမဲ့နောက်ကနေပြီးတော့တကယ်ကြတဲ့လုံခြုံရေးစစ်ချရေးတွေကအမှုတို့ဆက်ပြီးပြကြတယ်ငွေကြေးအခက်ခဲကလည်းနောက်ထပ်အခက်ခဲတစ်ခုဖြစ်ပြီးတခါတလေဆိုရင်အိမ်လားကရေဘုံမီဘုံပေးဖို့ရုံးခံရတဲ့အခြေအနေမျိုးတွေတောင်ရှိတယ်လို့သူကဖြည့်ဆွက်ပြောပြပါတယ်ဆန်ရှန်းကဲစင်တာတို့လိုဖွဲ့အစည်းတွေရှိနေတာဟာဒရယာရဲဘော်တွေအတွက်အားတစ်ခုဖြစ်စေပါတယ်အဒီတဲမှာလက်ဖြောင့်တပ်သားတယောက်လည်းဖြစ် drone တပ်ဖွဲ့ဝင်တဦးလည်းဖြစ်တဲ့ရဲဘော်ကိုတီဟာလည်းပါဝင်ပါတယ်သူကပြီးခဲ့တဲ့နှစ်မှာလက်နက်ကြီးတန်းကြောင့်6လောက်တစ်ဖက်ဆုံးရှုံးခဲ့ရတယ်လို့ညှက်ရိုးနဲ့အဆုတ်တို့လိုကိုတွင်းအင်္ဂါတွေမှာလည်းစူးစူးရွရွထိခိုက်ဒဏ်ရာရခဲ့တာပါသူဟာထိုင်းနိုင်ငံမဲဆောက်မြို့ကစေယုံတစ်ခုမှာဆေးလာကုခဲ့ရပြီးခုတော့သူ့ဒဏ်ရာတွေကရဲဘော်ချင်းတွေကနေကျော်လွန်သွားခဲ့ပြီဖြစ်ပါတယ်ဒါပေမဲ့စင်တာမှာနေထိုင်ရင်စေယုံနဲ့ပုံမှန်ရချင်းယူပြသနေရဆဲဖြစ်ပါတယ်။လုပ်ပေးတဲ့လူတွေကလည်းဒီလုံးလုံးကောင်းကောင်းရဲ့လူမျိုးမဟုတ်ဘူး။ဒီလိုပဲကျွန်တော်တို့ပဲပမာလာပြရတယ်ပြီးရင်တက်တာပါတယ်။ဒီတက်တာတဲ့လူတွေကပြန်ပြရချက်ပြပြရဒီ shop ပြရပါဆာ။ကျူးတယ်ပဲပို့တယ်။ဟိုကျွန်တော်ကကျွန်တော်မြင်နေပြောတယ်ဒီတန်းတက်တာမှာကျွန်တော်ကရင်းနေတယ်။ဘာလို့ကျွန်တော်အခုကျွန်တော်ဒီလိုထိတယ်။တကယ်လည်းကျွန်တော်ပေါ်ရတာကျွန်တော်မဆွဲလို့ရကျွန်တော်တော့တည်မဲဆောက်မြို့မှာဒဏ်ရာရရဲဘော်တွေကိုတူတူတိတ်တိတ်ထားပြီးစေကူတာမှုပေးနေတဲ့တခြားအဖွဲ့အစည်းတွေလည်းရှိနေပြီးအဲ့ဒီအထက်မှာနိုင်ငံတကာအဖွဲ့အစည်းတချို့လည်းပါဝင်ပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ကလည်းလိုအပ်တဲ့ထောက်ပံ့မှုတချို့ကိုလှုပ်ဆောင်နေပါတယ်။2021ခုနှစ်ဒီဇင်ဘာလမှာဖြစ်ပွားခဲ့တဲ့လေကီကော်တိုက်ပွဲအပြီးနောက်ပိုင်းမဲဆောက်မြို့ကိုရောက်လာတဲ့ဒဏ်ရာရရဲဘော်တွေရဲ့စစ်ကူတာတဲ့ကိစ္စတွေ safe house season နဲ့ကိစ္စတွေကျမကြီးစောင့်ရှောက်ပေးတဲ့ကိစ္စတွေကို NUG နဲ့ KNU တို့ကပူးပေါင်းကူညီလှုပ်ဆောင်နေတယ်လို့ NUG ရဲ့ပြန်ကြားရေးတာဝန်ခံကိုနေဖုံးလက်ကဆိုပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့ကာကွယ်ရေးဝန်ကြီးဌာနကလည်းတရားရဲဘော်တွေစစ်ကူတာစီအတွက်ပြည်ပြည်ဆိုင်ရာချက်ချင်းဤကော်မတီ ICRC တို့လိုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ဆောင်ရွက်ပေးတာတွေလှုပ်ဆောင်နေတာပါ။ICRC ရဲ့ဘောင်ထဲမှာဝင်တဲ့စေကူတာစီတချို့ကိုတော့ကာကွယ်ရေးဝန်ကြီးဌာနကပဲအများဆုံးကြက်ခံပေးနေတယ်လို့ဆိုပါတယ်။ NUG ရဲ့တခြားသောဝန်ကြီးဌာနတွေကလည်းဒဏ်ရာရရဲဘော်တွေအတွက်
စာနယ်ရိတ်ခါထောက်ပံ့ပေးတဲ့အပိုင်းတွေကျန်းမာရေးဆိုင်ရာပြည်သူစောင့်ရှောက်ပေးတာတွေနဲ့စေကူတာမှုပေးတာတွေကိုတည်တည်တာဝန်ယူလှုပ်ဆောင်နေတယ်လို့ကိုနေဖုံးလက်ကရှင်းပြပါတယ်ဒီကျွန်တော်တို့အန်ယူဂျီအနေနဲ့လည်းဒီတက်နိုင်တဲ့မြောက်အကူအညီစောင့်ရှောက်မှုတွေလုပ်နေပေမဲ့လေဒီထက်ပိုတဲ့ဒီကူညီမှုတွေစောင့်ရှောက်မှုတွေပံ့ပိုးမှုတွေဒါတွေကတော့အမြဲမပြတ်တာလိုအပ်နေမယ့်အရာဖြစ်ပါတယ်အဲ့တော့ကြောင့်မလို့ဒီအပေါ်မှာကိုနီကိုဟန်လည်းပေါ့နော်အပူပေါင်းပါဝင်ဆောင်ရွက်ကူညီကြတဲ့သူတွေအဖွဲ့အစည်းတွေအကုန်လုံးကိုကြိုဆိုတယ်အဲကျေးဇူးလည်းကျေးဇူးတင်ကြောင်းလည်းပြောလိုတယ်တခုပါပဲကျွန်တော်တို့ဒီစာနာမှုကြောင့်ဒါကူကြတဲ့ဒါအလှရှင်တွေပြည်သူတွေရဲ့ငွေကြေးတစုံတရာပေါ့နော်ဒါတွေကိုတကယ်လိုအပ်နေတဲ့သူတွေရှိကိုတိုက်ရိုက်ရောက်ရှိဖို့ပေါ့နော်ရောက်ရှိဖို့ဒါကတော့အရေးကြီးမှထင်ပါတယ်လို့ဟုတ်အတစင်ကတော့မဲဆောက်မြို့ကိုရောက်လာတဲ့အချိန်မှာသူတို့တစ်ချိန်ကပို့ဆောင်ပေးခဲ့တဲ့ဒဏ်ရာရရဲဘော်တွေပြန်လဲတက်တာလာတာကိုမြင်တိုင်းဝမ်းသာပီတိဖြစ်ရတယ်လို့ပြောပြပါတယ်သူဟာမဲဆောက်မှာကလေးတစ်ဖက်နဲ့စာဝတ်နေရေးကလည်းအခက်အခဲဖြစ်နေပေမဲ့အခုလိုဒဏ်ရာရရဲဘော်တွေအတွက်သူတက်တဲ့ပညာနဲ့စေတနာဝန်ထမ်းအဖြစ်ကူညီဖေးမပေးနေရတာကိုပဲကျေနပ်နေသူဖြစ်ပါတယ်။ဒါတူတယောက်ထဲကောင်းတာမဟုတ်ဘူးကွဲအကုန်လုံးပေါ့နော်။ဒီကျွန်တော်တို့သူ့ကိုလာပို့တဲ့အချိန်မှာဒါဟိုဘာလဲဟိုထမ်းမဲ့လူမရှိရင်အဲ့လိုကိုထမ်းမဲ့လူသူလည်းအသိမရှင်နိုင်ဘူးလို့မဟုတ်ဘူးကျွန်တော်တို့ပို့ပြီးတော့ဒီဘက်ရောက်လို့ကြီးစုဆောက်ရှောက်ပေးတဲ့လူမရှိရင်ပြရခိုင်ကြရင်ဒီဒီဘက်မှာဆောက်ပြီးတော့ရေဖို့နေပြီเนาะခါနာဆောက်တဲ့လူတွေရေဖို့တွေကပေးဆက်မှုကြောင့်လည်းသူတို့ဒီလိုတူတူချောင်ဖြစ်လာတာလေဒို့တန်ရဲ့ဒီဒီဘက်အစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်အကြံပေးတာတွေကိုလည်းကြိုဆိုပါတယ်ဒီ season ကိုလူရှင်တွေရဲ့ကူညီမှုနဲ့ Foundation Hyundai ကပံ့ပိုးပေးထားတာဖြစ်ပါတယ်။တို့တဲ့အပတ်စဉ်အတန်လွင့် season ကို Frontier Myanmar website နဲ့ Facebook စာမျက်နှာတွေအပြင်တို့တဲ့ Facebook စာမျက်နှာ SoundCloud, YouTube, iTunes, Spotify နဲ့ Google Podcast တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်လို့ VOE ကထုတ်လွှင့်တဲ့ Radio season မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့တင်းငွေနေနေမနက်6:00ကနေ9:00အတွင်းမှာလည်းနားဆင်နိုင်ပါတယ်။နောက်တစ်ပတ်ထုတ်လွှင့်မယ့်ဒိုးအတန် podcast ကိုလည်းစောင့်မျှော်နားဆင်ပေးပါအောင်ရှင်။